ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်73ရက်8လ62ခုနှစ်၌ဟောကြားဆုံးမတော်မူသောဒုက္ခမှလွတ်မြောက်ကြောင်းလမ်းခွဲရှာရန်တရားတော်လမ်းကြိုးကြီးလျှောက်နေပဲနဲ့လမ်းကိုလည်းဆရာကြပါအောင်ဆိုတာကိုသတိပေးလိုက်တယ်နော်လမ်းကြိုးကြီးလျှောက်ပြီးတကယ်ကမနေပါနဲ့လမ်းကိုဆရာကြပါဆိုတဲ့ဥစ္စာကိုလည်းသိချာသတိပေးရလမ်းကြိုးကြီးလျှောက်ဆိုတာကတော့တခြားမဟုတ်ပါဘူးဒကာရမတို့ကဘယ်နေရာပဲဌာနကလာခဲ့ကြတော့လို့ဒီဘောအစမေးလို့ရှင်းရင်တပည့်တို့အမေဝန်ကောင်းမြတ်ကလာခဲ့ကြတယ်ဒါပဲဖြေရမှာမှန်ပါပါဗျာဇာတိကလာတာပေါ့ဗျာမှန်ပါပါဟောဇာတိဘာသက်သာပါလဲဒုက္ခသက်သာပါဗျာတရားဓမ္မတွေဒုက္ခသက်သာကစကြကြမှန်ပါပါဗျာဘယ်များစကြဒုက္ခသက်သာပါဗျာဒရိဋ္ဌိနေကံတရားဓမ္မတို့အမိရှင်ကြီးဟောမှာထိုင်ပြီးတဲ့ကာလအမိစားဆုပ်စားထားတဲ့ခွေးရံပန်းနဲ့ဒီကအစာရေကောင်းမှုရောက်ပြီးအမိကြောပဲမျက်နှာမူပြီးကလာနန်းနန်းစောစောမလှဲ့တာမပတ်တာနဲ့နေခဲ့ရတဲ့နေရာမှန်ပါဗျာဒါကကသူတို့ကကျေလို့ဆန်းလာတဲ့သုမနာဆင်းရဲတဲ့ဆိုရင်ဘုရားရေချိုးပေးဘုရားဝတ်လဲပေးလို့မေးလို့ရှိရင်ဖြင့်ခိုးခိုးရမယ်တကောင်ကျွတ်ပါဗျာမှန်ပါဗျာခိုးခိုးရမယ်တကောင်ကျွတ်ဆိုတာသိကြကြမှန်ပါဗျာဒါဖြင့်ဒီသာတိဒီဒကာရမကဘယ်ရှင်ချမ်းသာလို့ဘယ်ရှင်ကျမ်းမာပါလဲမဲလို့ရှင်ဖြင့်ဖြေရအကွက်မပါပါဘူးမှန်ပါပါဘုရားကျမ်းမာမှုကျမ်းလုံးကျမ်းမာမှုလုံးလုံးကျင်းတယ်ဆိုတာကဖြေထုတ်ကြပါတော့မှန်ပါပါဒါဖြင့်ဇာတိကဒုက္ခလို့ပြောခြင်းကရမေကြီးဟောတာဒီအနေခံဆင်းရဲမှုဘုရားကောင်အစားအသောက်ကြက်ပြီးမှုဘုရားကောင်ဆောင်းဆောင်ထိုင်ကြီးကလားဒီနှစ်ခုကသံဃာ့ဗန္ဓရောင်နှစ်ခုကဒူပေါ်ခြင်းနှစ်ခုကကောင်းပေါ်အုပ်ရှက်ပြီးအုပ်အမိပြောတဲ့မျက်နှာမူအောက်ကခံရတာကခြင်းကြီးအပေါ်ကရွက်ထားရတာကအစာဖြစ်ပြီပေါ့ဗျာမလဲတာမပတ်တာနဲ့ဘုရားကွယ်ဆဲရတိုင်းတိုင်းဘုရားကျွယ်လို့တွတ်နေခဲ့ရဘာသစ်တာပါဒါကြောင့်ဒကာရမကိုလမ်းခွဲချတော့လမ်းခွဲချတော့ဆိုတော့ဒီများရဲ့စတဲ့လမ်းဖြင့်မကောင်းတဲ့လမ်းပဲကမှတ်ပြီတော့ရှင်းရရှင်းပါဘူးညနေဒီကလာဘုရားရဲ့ဆယ်လားဘွားဆိုပြီးဖောင်းမယ်နေရာရောက်ခွေရရေးဟာလည်းကမစလေကကျွမ်းလိုက်မှုတ်လိုက်တဲ့ခါကြလို့ချင်းချင်းအမတန်ကျဉ်းမတ်တဲ့နေရာဌာနဆော့ပေါက်ရှားရတာလေဒါကတည်းလွယ်ပါမှာဘာကနေဒုက္ခတွေလဲမသက်သာဘူးပေါ့သက်သာပါဘူးဗျာဘာလို့ဒီမဲ့ရက်ကြက်ခါကြက်ကန်ရက်တွဲရက်ရေချိုးကြက်ကောင်းလေးကြနေဆိုတဲ့ဥစ္စာကလည်းဘုရားပုဂ္ဂိုလ်ကတော့လှလေလှပြီးရင်ပါပြီးရင်တော့ခံရတဲ့ပုဂ္ဂိုလ်ကတော့နည်းနည်းမှမသက်သာဘူးဆိုတော့ဩပြင်အနေတော့ကလည်းမသက်သာပြင်းရောက်တော့လည်းဆင်းရဲဆိုတဲ့ဥစ္စာသင်ရှားမှာမသင်ရှားဘူးလားသင်ရှားပါဘူးအဲ့ဒါကြောင့်ဘုန်းကြီးဃာရမကြီးမှာဒီဒီလားဖြင့်နောက်ထပ်မသွားတော့ပါဘူးဒီနေရာဖြင့်နောက်ကမနေခြင်းတော့ပါဘူးဆိုတော့ဉာဏ်နေရာတကကျော်တို့ဥလာဘူးတို့ရောက်ဖို့ချိန်တဲ့နေတယ်။ဒါလမ်းရိုးကြီးဆိုတာသဘောကျတယ်။ဘယ်နည်းကြပြီးရှေ့ဆက်ပြီးသွားကြအောင်မိ။အဘောကလေးနဲ့ထုတ်ပြီးပထက်ကလေးနဲ့ဒေါ်ကောင်သဘောပန်းနေနဲ့ဒေါ်ကောင်မင်းကြီးကိုချုပ်ပေးကြလို့ပေါ့ဗျာ။နေကြတဲ့ကြားတဲ့ကံမာကိုကျင်ကြီးနဲ့ကိုကျင်ငယ်နဲ့လုံးသွေးပြီးကလာလူတို့ကြည့်တာလေရေတောင်းလို့မှရေပေးမယ်လို့မရှိ။ကြောင်းရက်ကံကလည်းမဆွဲလက်ပြနိုင်တဲ့ရှင်မျိုးကလည်းမရှိသေးဘူးမှန်ပါပါဒီနေရာမှာလည်းခိုးပိုးရမယ်ဒုက္ခကြတကောင်ကျဲကလေးချင်းတိုက်ရမှာမဖြောက်ကြဆိုတဲ့ဥစ္စာဒီကံကမင်းတို့ဒီနေရာရောက်ပါမှန်ပါပါဒီကံကမင်းတို့ဒီနေရာရောက်ပါရှင်းကြရှင်းပါဗျာဘာသစ္စာဆိုရမှန်ပါပါဩခဏကမြောင်းလေးကတော့ဓာတိဒုက္ခယခုမြင်မဲ့ရောက်လာပြန်တော့လေနှင်းတဲ့မှုခံရတဲ့ဒုက္ခတွေကြောင့်မသက်သာပါဘူးသက်သာပါဗျာဒီကနေဒီကနေ့ချင်းကြီးရင်လာတာလေတေကံကြီးဖြစ်လာတာပဲကြီးရင်လာတာပဲလို့ဆိုကြတေကံကြီးဖြစ်ပြီးကြတာလာတာတော့လို့ရှိရင်လေဇရာတိဒုက္ခဆိုတော့ဒီလားမရှိတာဩဒါပြန်နေတုန်းကအင်းပြိတ္တိနေတုန်းကလည်းဆင်းရဲခဲ့တယ်ယခုကံမှာလည်းဆင်းရဲလက်သတ်ပလားရှင်လည်းသမတ်သက်သေးဘူးဆိုတော့ဓမ္မတွေမြင်တဲ့အတိုင်းပေါ့မှန်ပါပါ
နောက်ကြလာတဲ့အခါခန္ဓာတန်ကိုကျေဆံဆူတဲ့သရဒုက္ခကြီးနေတယ်ဒီခန္ဓာကြီးကတော့ပွားတယ်ဘယ်လိုပဲလို့မှရတာမဟုတ်ပါဘူးခန္ဓာလေးကထွက်လာတဲ့သရဒုက္ခခြေရနာခြေသောကရင်းအောင်ကြက်အောင်လုပ်လိုက်တဲ့အတွက်မင်းဆူတော့ပြောင်းတော့အိုအောင်မင်းအောင်ရိုက်နေတဲ့ဒီကာလလောင်ကျွမ်းပေးအောင်မှာပဲဆိုတဲ့ရင်းနာခြေသောကြီးစွန့်ရည်တတ်ပြီးကြောင့်ဘုရားကျေဆံဆူသွားကျိုးအေးကျွန့်လိုက်ငယ်မူလေးပြောက်ပေါ်ဗျာဒါကလမ်းလို့တိုင်လိုက်ရတဲ့ပုဂ္ဂိုလ်ကြီးတွေ့ရမယ်လမ်းကျင်လို့ရတယ်။ဒါရက်ကျက်ကျက်ရတဲ့ခါဆရာမသိမှလေဝိုင်းကြည့်ကြတာအဲ့ရဆရာကနဲ့ဘာဖြစ်တယ်ဘာဖြစ်တယ်လို့မင်းမလေးတွေကလည်းဘုံကြီးပေါ့ဗျာ။ဘာဖြစ်တယ်လို့မင်းမလေးတွေကလည်းမေးကျင်လို့မေးရတာလားလို့မေးတဲ့ခါကျလို့ချင်းချင်းဒီကနေ့ကဒီကနေ့ကလို့မေးတယ်ဗျာ။ဘယ်လိုမေးတော့။ဘယ်ဟာခင်ဗျားတို့ကလူမေးပြီးမင်းများလို့ဆိုရင်ဒါရဘုံရှိတဲ့ညာပဲလို့ဒကာကျေတော့ကသင်္ချင်းချင်းနေတယ်မှန်ပါပါငါကိစ္စရှိတာကောဘုရင်မလာမေးဘူးလို့ဒီမှာကလည်းဘုရင်ကပြောတယ်လို့ဘုံလုံးချင်းကဒီမှာဖြစ်နေတာဆိုတော့ဗျာဒိဒုက္ခကငန်းတယ်မှန်ပါပါဗျာဒိဒုက္ခလူငင်းလူငင်းနဲ့ခံရလို့ချင်းအချက်ကွဲတဲ့ကိစ္စနည်းနည်းသက်သာမှန်ပါပါအခုကအချက်ကွဲတဲ့ကိစ္စသက်သာရဲ့မှန်ပါပါအဲ့ဒါလေးထောက်ကြည့်တာခင်ဗျားတို့ကလည်းဖြစ်တင်ကတို့ငါမမားနေတာဘုရင်မလာမေးဘူးလို့မောင်နေမရေကွာကျင်းညာထားလိုက်တဲ့အခါပါရတိ။မှန်ပါဗျာ။ဘယ်နဲ့ကြောင့်ကျင်းရတာပါလိမ့်လို့ဆိုတော့ငါကြောက်တဲ့အချက်ကွဲနေရတယ်။အများလူပုံငယ်မှာအချက်မကွဲရသေးဘူးကျင်းညာနဲ့တူလိုက်တာ။မှန်ပါဗျာ။သဘောပါ။မှန်ပါဗျာ။ကြောက်တဲ့အချက်ကွဲတာကိုကိုယ်ဉာဏ်မှာကကျင်းလိုက်တာ။မကျင်းပါဘူး။အများရဲ့လာမဲပြီးချက်ကွဲခံရင်သေးလို့ဒါကြောက်တော့ကျင်းမောင်းမှုကြီးလာတာပေါ့။မှန်ပါဗျာ။သစ္စာမသိတော့ကြီးသား။မှန်ပါဗျာ။သစ္စာမသိတာမမာရာရိုးရိုးမမာရာပုဂ္ဂိုလ်ဘယ်ရောက်ပုဂ္ဂိုလ်ဒီမလာရာကြောင့်မှသူစိတ်ထဲမကျင်နာမှုတရားသိရှိနေသည်ဘာဖြစ်လို့မကျင်နာမှုရှိတာလဲဆိုတော့သစ္စာမသိတော့တရားထဲဆင်းရဲနေရတာတရားထဲချက်ကွဲနေရတာမကျင်နာတော့လူပုံလေချက်ကွဲရင်တော့ဘုရင်မလာဘူးလားဆိုတော့မေခွန်းနဲ့ထုတ်ရလိမ့်မထုတ်ရဘူးလားထုတ်ရပါဘူးအဲ့ဒါလေးကိုကြက်ကြက်စဉ်းစားရမှာ။အော်သစ္စာမကြည့်ဘဲနဲ့လူမှာဖြစ်နေရတာတောင်မှဒကာကျေကြီးဂုံလူရှင်လုံးဖြစ်မှန်ပါပါဗျာ။နောက်ကျလာတဲ့ခါကျဗျာဓမ္မလေးဇာတိကနေသိသေကံကြီးဆိုတော့မရမလန်းကိုမသွားရဘူး။မှန်ပါဗျာ။ဒါနဲ့ပါသစ္စာ။မှန်ပါပါဗျာ။အော်ဒါဖြင့်ဒကာဓမ္မကအစသစ္စာသစ္စာအလယ်နှစ်ခုပါ။မှန်ပါဗျာ။အဆုံး။မှန်ပါဗျာ။နောက်ကျလာသုတိကြီးဒကာပြိဿေကလာပြန်တယ်တဲ့။နောက်ဘုရားပြည့်တယ်လာကြတော့ဗာသစ္စာလက်ဒါဖြင့်တရားဓမ္မတို့ဒီလားဟာဖြင့်ဘယ်ချိန်ဘယ်ကာလဘယ်ခဏမှချမ်းသာဆိုတာမပါဘူးဆိုတာတရားစစ်တရားကျော်ဥဒ္ဓဘုရားမှတ်ဖို့ပဲမှန်ပါပါရှင်းနေတော့ရှင်းပါပါဒါဖြင့်ကလမ်းရိုးကြီးလမ်းရိုးကြီးဒဂရမတွေဘယ်လိုဆိုကြ။ဟောဒဂရမတွေဒီလမ်းပဲသွားเสียရှိသလား။လမ်းကိုများမရှာကြတော့ဘူးလားဆိုတော့မဲကောင်ဟာဆရာသမားကမေးရတယ်။မှန်ပါဗျာ။မမဲလို့ရှိရင်ဒဂရမတွေဒီလမ်းမဲသွားမယ်။မှန်ပါဗျာ။မသွားဘူး။မှန်ပါဗျာ။အဲ့တော့ဒဂရမတွေလမ်းကိုရှိသေးတယ်။မှန်ပါဗျာ။ဒီလမ်းကမသွားကြပါနဲ့ခင်ဗျားတို့။အစမကောင်းအဆုံးမကောင်းနောက်အယောက်မကောင်းဆိုတာမကောင်းမှုတွေဒီလမ်းကသုံးနေပါလေ။မဆိုးရဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့ဒီလမ်းတွေကားလို့ရှင်ချင်းဘုရားကဘိင်္ဂတုံမှာမလွန်ကန်နိုင်တဲ့လမ်းလို့ခေါ်လိုက်ပါဘုရားအဲ့တော့ဒကာဓမ္မတွေကဘယ်လိုယူလိုက်ကြလဲဩဘုရားကတော့မလွန်ကန်နိုင်တဲ့လမ်းပဲလို့ဖြင့်သွားရမှာပဲဆိုပြီးလမ်းကွဲမရှာတော့ဘုရားရှာရဲ့ရှာပါဘုရားလမ်းကွဲမရှာတော့ဘုရားလမ်းကွဲမရှာတော့ဒီကဓမ္မတွေဘုရားကတော့ဘုရားစိတ်သာဘုရားနှလုံးသွားကြတာဒီလိုမဟုတ်ပါဘူးမှန်ပါပါဇာတိကမောင်းကြီးဓာတိင်္ဂတိတော်တိဩမပြတ်ဆင်းခြင်းกว่าဓမ္မမင်းလို့ရှင်နေမယ်ဘုရားကလောကြောင်းဆရာကိုဟောတာခင်ဗျားတို့ကတော့ဘုရားရဲ့ဒီလိုဟောကြတော့ဘယ်လွတ်နိုင်မလို့မှန်ပါပါရောလောကြောင်းဆရာခိုင်းတဲ့ဆရာခင်ဗျားတို့ကဒီတိုင်းဟောပါမယ်လို့ဘုရားကမှဒီတိုင်းဟောတာဒီတိုင်းတော့သွားရတော့မှာပဲဆိုပြီးခင်ဗျားတို့အယူကတခြားဖြစ်တခြားပါဘုရားဒါသေးသာကျန်လုံးကလာမှကျန်တော့မလာလို့ပြန်ဘိန္ဒတုတ်ကဒီတိုင်းလာတယ်ဘုရားတရားကျောင်းကပြောညာပြောလိုက်မဟုတ်ပါဘူးတဲ့ဥလားဘုရားသရဓမောဤသရဏတိယောတိဘိန္ဒံပစ္စိတ်ကြပါသရဓမောဩရတဲ့တရားသဘောတရားဒီအဋ္ဌိရှိတန်တော်ဩရတဲ့သဘောကဘိန္ဒံမပြတ်ပစ္စိတ်ကြပါမင်းသိရင်
ငါဒီကလည်းဆိုလို့ရှိရင်ဒီဥရတဲ့ဘောမလွန်နိုင်လို့ဥရရပြီဆိုပြီးမဥရရှာမယ်လို့ဒီဉာဏ်ပေါ်မလို့ခေါ်တာဒီလိုဉာဏ်ပေါ်လို့ခေါ်တာတရားဓမ္မတွေဒီလိုဉာဏ်ပေါ်လို့ဘုရားကဒီလိုခေါ်ထားတယ်ဒီလိုသွားရမှာပဲယူသလားမှန်ပါပါဘုရားအမှန်ပြင်းမှပြည့်ရတယ်တရားဓမ္မတို့ဘုရားကဒီဓာတိတွေကလည်းဆိုလို့ရှိရင်မသွားကောင်းတဲ့လမ်းဆိုပြီးခေါ်ထားတာခင်ဗျားတို့ကဟောဒီတိုင်းသွားရမှာပဲဆိုတော့မသွားကောင်းတဲ့လမ်းမှမဲ့ကိုယ်ကဉာဏ်သွားမရှိတော့ဒီလမ်းနဲ့သွားတော့မယ်ဆိုတဲ့လေးပဲရပ်ပါပါဘုရားမဆိုးပါဘူးဆိုးပါပါအေးဒါကြောင့်ဆရာသမားများဒီရင်ဆင်သေးနေတယ်ဆိုတာကိုလည်းခင်ဗျားတို့လမ်းကွဲရှိပါသေးတယ်လို့အစကချီးခဲ့တယ်မှန်ပါပါလမ်းကွဲပါဘုရားအဲ့တော့လမ်းကွဲတော့ခင်ဗျားတို့ကဘယ်မှာဆိုင်ပါနဲ့လမ်းရိုးကြီးကြီးလိုက်နေကြမယ်ဆိုတော့ချင်းဖြင့်ဗျာဒီကမောင်းမိဗျာဒီနာတိတော့ဩဘုရားကလည်းအနာမိတ်တဲ့ကိစ္စဘယ်သူမှမလွန်နိုင်ဘူးလေ။ဒါကြောင့်တို့လည်းတွေ့ရတာပဲ။ဒီရင်ထိုင်လိုက်။အနာမိတ်။ဟောအောင်ပြရရင်ဆိုတော့ဘုရားဟောထားတာအနာမရှိတဲ့နေရာရှိသေးတယ်လို့ဟောတာ။မှန်ပါဘူး။ဘယ်တော့ဉာဏ်ကမရောက်ဘူး။မရောက်ပါဘူး။မလွန်နိုင်လို့ခံရသေးသေးဆရာ။မှန်ပါဘူး။ဆိုတော့ကိုယ်ကဘုရားဆိုင်ကြီးကကရိုက်ရိုက်ခံမယ်ဆိုတဲ့အဓိပ္ပာယ်မျိုးသာတရားဖြစ်ရောက်။မှန်ပါဘူး။ဘုရား။ญาติโยมญาติญาติโยมที่เป็นนามิเสร็จมิ้นกว่ามันต้องไงกับชินชินซ้ํามาชินชินไล่เลยเพียงๆดิญาติกิจก็เลื่อยชาบาร้องเลยโดยแม่นๆเนี่ยเป่าล่ะมันก็ฮ้อครับครับงั้นเราญาติๆไม่เป่าไปในดีลังกว่าดีดีลังกว่าดีครับครับเจริญซูบาครับครับถ้าอย่างกระไรจ๋วยไม่ติดาซูซูလမ်းတော့ကြာခိုင်းတာခင်ဗျားတို့ကလမ်းရိုးကြီးပဲဘုရားကဟောထားတယ်ဒီလမ်းသွားရမှာပဲဆိုတဲ့အဓိပ္ပာယ်မျိုးရောက်ရောက်တော့တရားဓမ္မတွေလမ်းကိုရှာပြသေးရဲ့မရှာဘူးမရှာပြတော့ဒီလမ်းကြီးပဲလဲနေရမယ်ဆိုတော့ဒီပြိဿသမုပ္ပါဒ်ကလည်းတရားဓမ္မတို့ဘယ်တော့ပြန်မှာဒါလမ်းကိုမတွေ့တဲ့ပုဂ္ဂိုလ်မှဖြင့်ဘယ်ခါကာလမှပြတ်နိုင်မယ်ဆိုတာဖြင့်အယူမရှိပါနဲ့အဲ့ဒါဖြင့်တရားဓမ္မတို့ကျတဲ့လမ်းဝဲဆရာကြပါလို့လို့ဆိုတော့ဗေဒင်လမ်းဝဲဆရာပါလို့ဆိုတော့ဇာတိဇာတိဒုက္ခကလည်းဒီမောင်းမင်းနေတော့ဆရာကောင်းမကောင်းကမတွေ့နိုင်ဘူးတွေ့နိုင်တဲ့နေရာဌာနကလည်းမဟုတ်ဘူးမတွေ့နိုင်ဘူးဇာတိနဲ့ဩလာပြန်တဲ့အခါဩရဆိုတာကာရသံနဲ့အူပဲအပြုလေးပဲအူပဲဘာလို့လဲဆိုတော့သင်္ခါရကြီးမင်းကြီးလားအဲ့ဒါနေပြီးတကကနေတော့ဒါသရပဲအဲ့ဒီသရကနေပြီးဓာတိမရဏလို့မရောက်ဘူးဒီဉာဏ်လမ်းကွဲလေးရှာပါသရကနေဓာတိမရောက်ခင်ပါဘူးဒီဉာဏ်လမ်းကွဲရှာပါရှာတတ်ကြအခုဒီကဓမ္မတွေသရလေးရောက်နေတာသိရပြီญาติဆိုတာတော့ဖြင့်အဲ့ရဆရာကမရောက်သေးလို့တရားပွဲလမ်းနေကြတယ်။ဒီအချိန်မှာလမ်းကွဲကိုဖွင့်ဖွဲ့ဒီအချိန်မှာလမ်းကွဲလေးရှိသေးတယ်ဒကာဓမ္မကဒီအချိန်လမ်းကွဲလေးရှိသေးတော့ဒီလမ်းကွဲလေးကိုမလိုက်နိုင်တော့ပါဘူးဆိုလို့ချင်းဖြင့်ဒီလမ်းကပြိဋ္ဌာန်မှုကလမ်းကြီးပဲလိုက်ရမယ်ရှိတော့သဘောပါဒါပြန်ဘယ်တော့ပဲမရောက်ခံလမ်းကွဲဆရာမှာပါလေသရကဗျာဒိမရောက်ခင်လမ်းကွဲရှာပါဘုရားဓမ္မတို့ဘယ်လိုပြောပါလဲဒါဖြင့်ဒီတရားပွဲနဲ့လာနိုင်တဲ့ဓဃာမတွေကသရတော့ရောက်နေကြပြီပါဘုရားဗျာဒိအနာနိစ္စတာတော့မရောက်ဘူးဒါဖြင့်လမ်းကွဲဘုန်းကြီးရတယ်ပြေးပါမယ်ဘုရားဓမ္မတွေဒီလမ်းကွဲလျှောက်ပြီးတဲ့ကာလလိုက်ကြပါဆိုတာယနေ့တိုက်တွန်းရသဘောပါကြသရကဘယ်မရောက်ခင်ญาติမရောက်ခင်လေးရင်ခင်ဗျားတို့ခွင့်ပြေးတဲ့ဥပဒနာလုံးလုတ်ပြီးဒီကာလမက္ကန်လမ်းကွဲခွဲရမှန်ပါဘုရားတပည့်ကြဒါပြန်မက္ကန်လမ်းကွဲခွဲတော့မှာပဲတရားဓမ္မတွေဒီတရားမျိုးတော့မနာရဒီနေရာမှာလမ်းခွဲရမယ်ဆိုတော့လည်းမသိတော့ဘောတည်းရဲ့လို့ဖြင့်ဒီသားနဲ့ဒီနည်းနဲ့အချင်းဟောမဲအောင်မဲလုတ်ကျင်းနေရမှာပဲသောပြီးကလာဇီဝရေးကလိုက်ပြီးသာသမိတွေကငဲ့ပြီးဇီဝရေးကလည်းရောဆောင်နေကြမယ်ဆိုရင်ဒီဓမ္မတွေလမ်းကွဲမရှာတဲ့ဓမ္မတွေပဲလမ်းကိုကြီးလိုက်နေတဲ့ဓမ္မတွေပဲလို့ဆိုရမယ်ဆိုရက်လမ်းကိုလိုက်တော့ဝိုင်းပါလိမ့်မယ်ဟောရကဇာတိဟောရကဇရာဟောရကဗျာဒိဟောရကမရဏသဘောကျ
မရဏဝိရတခါဒီပုဂ္ဂိုလ်ဘယ်လဲတာလဲဇာတိပြန်ဇာတိဝိရတခါဝိရဇာတိဝိရမရဏဝိရဇာတိဘယ်နှုန်းခင်ဗျားတို့ဝိုင်းပါဘုရားတရားဓမ္မတွေကလေးမျိုးလေးပြတာရင်ဝိုင်းပါဘုရားဒါပြန်ခင်ဗျားတို့ဒီအယုတ်ပင်းလျှောက်ဖြစ်နေဒါကြောင့်ဒီဒီလမ်းကြီးပြန်လျှောက်ရပါလိမ့်မလဲတော့မဲဆိုလို့ရှင်လမ်းဝဲမရှာတတ်ဘူးဘုရားဓမ္မတွေကလည်းမှတ်ကြအပြင်ယနေ့တရားဓမ္မတွေဘာလို့ဒီလာကြတော့ဆိုလို့ရှိရင်ဖြင့်ယနေ့တရားမှာဖြင့်ဆရာဘုန်းကြီးကလမ်းခွဲပြမယ်ဆိုလို့တပည့်တော်ဖြင့်လမ်းရိုးကြီးဖြင့်မုန်းပါဘောယွန်းပါဘောကြောက်ပါဘောဆိုတဲ့ကလမ်းခွဲဆရာလာတဲ့နေ့ပဲလို့ဆုံးဖြတ်ချက်ချတယ်ဘယ်လိုဆုံးဖြတ်ချက်အဲ့ဒါခင်ဗျားတို့နေကြမယ်ဆိုတော့ဖြင့်ဒီလမ်းခွဲလို့တွေ့မှာမဟုတ်ပါဘူးဒီလမ်းရိုးကြီးတိုင်းပဲဇာတိကြီးဇရာဇရာကြီးဇာတိဇာတိမရဏမရဏကြီးဇာတိပြန်လဲမလဲဘူးလားအဲ့ဒါခင်ဗျားတို့ကကျုပ်အစကြံမတွေ့ဘူးလို့ပဲဒုက္ခဆက်တာလဲနေဒုက္ခဆက်တာလုံးနေတော့မဆုံးနိုင်ဘူးလားအဲ့ဒါတွေသိချာသိတော့မှဩတို့ကြီးနောက်ဆုံးကဘယ်လိုများနေခဲ့ခင်ခဲ့ပါလိမ့်မလို့စက်ကျိုးလေးဖြစ်သလားမန်းကဖြစ်သလားဇမမင်းကြီးပြဲအဲ့ဒါကဘုန်းကြီးမပြောတတ်ဘူးဒီနေ့ကတော့ပြောရတယ်မှန်ပါပါဘုရားတော်ကြအဲ့ဒါရတာခင်ဗျားမသိကြဘူးသိကြတာကတော့ဒီနေ့ကလှည့်ဒီကာလခဏဒီလောက်ကနေလို့လှည့်ခံစားနေကြတယ်မှန်ပါပါရှင်းလားရှင်းပါပါနောက်ကဘာများဖြစ်ခဲ့ကြလဲဒုက္ခပဲဒုက္ခနေလို့လှည့်ပြီးခံစားခဲ့ကြတယ်မှန်ပါပါရှင်းလားလမ်းကောင်းမကြတဲ့ပုဂ္ဂိုလ်တကယ်ကျွယ်ဘာလို့ရမလဲဒါကြောင့်ကသံသံဃာရေကြရဟောတဲ့တရားလားဘုန်းကြီးရဲ့ခြေဘက်ကသံဃာရေလေးဖြတ်သေးတယ်သူကြောက်အောင်လှအောင်လို့ဒီလိုမြည်လိုက်ပါမှန်ပါပါထိုးသွားနေတာအမှားသွားနေလို့လမ်းခွဲချခိုင်းတာကိုမှန်ပါပါရှင်းမလားထိုးသွားနေတာကမှန်ပါပါဒုက္ခတွေဒုက္ခကဆက်ပြီးသွားနေတဲ့အတွက်လမ်းခွဲချခိုင်းတာကိုခင်ဗျားတို့ကကြောက်အောင်လှအောင်သူတရားအထုတ်ချင်အောင်သံဃာရေကြရအောင်ဟောတယ်ညာဘုန်းကြီးပေါ်မှာဆွဲချက်မတင်လိုက်ပါနဲ့ကိုယ်ယူပြန်ထားတာသေးကြသွားလိမ့်မယ်မသေးကြဘူးလားသံဃာရေကလားခင်ဗျားတို့သွားရလမ်းကြီးလားလမ်းမသိခင်ဗျားတို့သွားနေတယ်လမ်းကြီးကလမ်းကျိုးလမ်းကျအမကံမခလုတ်ကစင်းပေါ်တဲ့လမ်းကျဒီလမ်းကြီးသွားနေရလို့မတော်လို့လမ်းဝဲချပါလို့ခင်ဗျားတို့ပြောတဲ့နေ့ကိုမှတ်စမ်းပါရှာမယ်နေ့ကြက်ပေါ်လာတယ်ဒါဖြင့်ဘုံဘွားတွေထူတောင်းနေတဲ့ပုံပုံများတဲ့ဒီလမ်းလျှောက်ပါတော့မယ်ဘုံဘွားတွေတိုက်တက်ဖြစ်တဲ့ပိရိကာကဒီဆုံးဒီကောနဲ့ဒီဘုံဘွားတွေကျင်းချင်းခံစားရည်ဆိုတော့ဒီလမ်းကြီးမှတကမသွားပဲမနေရပါလို့ဤတပည့်ကြပါပါဒီလမ်းမှာတပည့်မသွားပါဘူးဘုံဖြစ်မှဖြစ်ရတယ်ဒကာဓမ္မကဖြစ်မှဖြစ်ရတယ်အကျဉ်းချင်းခံစားရပါလေဆိုတော့အကျဉ်းချင်းသွားရပါလေပါမပါရဓမ္မဒါဖြင့်ရှင်းမှုနဲ့ရှင်းလူတွေကိုဖြင့်သစ္စာမသိလို့မျက်စိကံတစ်စိမ်မကြောက်လမ်းကြောက်လာတဲ့ဥစ္စာကိုဖြင့်ဒီနေ့ပြင်ရခြင်းပြပါဆိုတာကိုသတိပေးလိုက်ပါဒါနဲ့ခမားတို့ကပြင်းချင်းချင်းလေးရှိနေတော့ပြင်းမဆင်းမဆိုတဲ့စိတ်ကလေးကြောက်ဒီရောက်လာလို့ဒီတန်ကြရတာနော်မှန်ပါပါဘုရားဒီလိုလို့ရှင်းဖြင့်တကယ်ကျွယ်လမ်းကိုမချတော့ဝိရိယသုတိမနေသေးလားရတယ်ရှင်နေကမရသေးအင်းငါ့ရသုတိဓမ္မပေရလက်ပါပိရိကလာနေရလို့ရှင်းဖြင့်ကျော်သေးလေဆိုပိရိကလာတကယ်ကျွယ်တော့ကတော့ပြုံးညံပြုံးသုံးညံသုံးလိုက်ပြီမှန်ပါပါသုံးလိုက်တော့ဇာတိကဘယ်ရောက်ဒါရရက်ဒါရရပဲရရလိုက်ရမရဏပဲရကဲဘာသစ္စာနဲ့ဩတရားဓမ္မတို့ခင်ဗျားတို့ကငါကဒုက္ခသစ္စာမပြတ်ရတဲ့ခင်မပြတ်ရပါလို့ဤရှင်ခက်ပြီညာနာနဲ့ထောင်ပါငါကဒုက္ခသစ္စာကပြတ်မပြတ်ရတဲ့ဓမ္မခင်ဗျားတို့ကဘယ်လိုဆူတောင်းပါလဲဒုက္ခသစ္စာမပြတ်ရပါလို့ရှင်းမှပြရတယ်ပါဇက်ခဲမထည့်ကောင်းတာထည့်ပါဇက်ခဲမထည့်ကောင်းတာထည့်တယ်ဆိုတော့တခါကျွဲရိုင်းရလို့ခင်းတာအခုပရိစ္ဆေမှုကထည့်ပြလိုက်တော့မှဒုက္ခဆက်လဲတာဒကာဓမ္မတို့ဘာဆက်လဲဒုက္ခဆက်လဲနေတာကို
တကယ်ကြောက်တာတဲ့ကိုယ့်ဟာကိုအကောင်းမှန်တယ်မှန်ပါပါဘုရားကိုပဲလားအကောင်းမှန်ပါဒီဘုရားသိတယ်မနေသိလင်းရလို့ရှင်လူကောင်းကကောင်းမြမာကောင်းဖြစ်ရတော်သေးရဲ့ဗျာလူကောင်းကကောင်းဘယ်ရစမလုံးသေးတယ်ဘယ်နှဖြေကြဇာတိကကသူပဲကောင်းလို့သိကြည့်ပါနောက်သူပဲကောင်းလားနောက်သူပဲကောင်းနောက်သူကသူဒီအချိန်ချိန်ကောင်းတာတော့ကြောင့်ဘယ်ကောင်းဩပြမပြရတယ်ဓမ္မတို့ဒုက္ခဒုက္ခခြင်းနေတဲ့ဝိပ္ပန္နသတ္တိဟာပေါ်လာဒုက္ခဒုက္ခခြင်းနေတဲ့ဝိပ္ပန္နပေါ်လာတဲ့ကဲဒုက္ခကိုဒုက္ခဒုက္ခခြင်းနေတဲ့ဝိပ္ပန္နသတ္တိကြောင့်ဓဃာမတို့ခမည်းတို့ဒီကားလို့ဆိုလို့ရှိရင်ပြမတော့မသွားကောင်းတဲ့လမ်းကိုအကျဉ်းကြီးတော့ရပါလို့ဣမြခမားတို့ဒီတဏှာရခိုင်းတဲ့အချိန်ပါဇက်ကထွက်ရတာများအတော်အယုံဆိုးလို့မှတ်ဘူးဘယ်လိုမှတ်ကြလဲတွားကိုယ်ကဆိုးတယ်မထင်ဘူးသစ္စာဉာဏ်ကလေးဝန်းတဲ့ရောက်လာတော့မှဟိုငါမှားခဲ့တာတရားပြင်ကျောင်းတော်ကုံပါပေါ့လားမဆုံးနိုင်ဘူးလားမှားခဲ့တာတရားပြင်ကျောင်းတော်ကုံပါပေါ့လားခဲ့တာလမ်းကိုယ်ကခမားတို့မကြားခဲ့တာသေးကြလားသေပါဘူးအဲ့ဒါဖြင့်တရားဓမ္မကိုလမ်းခွဲလေးဒီလမ်းဖြင့်ဒုက္ခသစ္စာလမ်းကိုဖြင့်တရားကျွေးရင်မလျှောက်ကောင်းမကွာကောင်းမပြုံးကောင်းတဲ့လမ်းပဲသေပါဘူးဒါဖြင့်ကျင့်ကြံမပြောပါသေးတဲ့ကျေကျေခင်ဗျားတို့ပြောရမယ်ဆိုလို့ချင်းဖြင့်တဲ့ဒီတဲ့ရုပ်ဆိုးပါသေပါဘူးဒီတဲ့ရုပ်ဆိုးတဲ့ဆိုတာသဘောပါသေပါဘူးခင်ဗျားတို့ခန္ဓာကိုယ်ကြီးထဲမှာအိုဘေးနာဘေးသိသေးမပါဘူးလားဘုရားလာမကတ်သတ်သတ်ဒုက္ခနာတဲ့ကဘုရားသတ်လို့အဘောဒတ်သတ်လို့ဒီလိုဝါရဲဆိုတော့မြွေလေးကောင်တိုက်ပြီးတကောင်ကောင်တိုက်ပြီးရမယ်ဆိုတော့သိသေးတယ်ကောင်မပါဘူးဒါပြန်အိုဘေးနေနာဘေးသိသေးတယ်ချမ်းပြီးကြလားဒီလမ်းလျှောက်ဒီလမ်းလျှောက်တာရေရေလျှောက်တာလာဝန်လို့ချမ်းလျှောက်တာဘာဝန်နေနဲ့ချမ်းပါလဲအော်ဒါကကိုယ်ဝင်နေတဲ့မှာဒီထဲမှာအကောင်းကြီးတွေပဲထင်ပြီးသမ်းမှလမ်းကြောင်းလေးတွေမှန်ပါဘူး။ဒါတိကဒေသရာလျှောက်မှန်ပါဘူး။ဒါရရနေ။ဒါရရနေ။မရမလျှောက်တော့ဘာမှန်လဲတော့မှာဘာမှန်လဲတော့ဗရိယာကအောင်းမယ်ပဲ။ဟိုကဝန်တို့ပြန်ထမ်းမှန်ပါဘူး။ဒါတိဝန်တို့ကြီးကိုမှန်ပါဘူး။ပြန်ထမ်းလေးတာကဘယ်နဲ့ညမ်းပါလိမ့်မလဲမရိတိ။မှန်ပါဘူး။ဒါရရတော့လည်းဘာဘေးကိုထမ်းရတာရာဒီဝိခံတော်ကြတဲ့ဇရာဝိခံရာဒီဝိခံပြီလေပြိတ္တကာကသိဖို့မလိုက်ဘူးသိတော့ကနောက်တစ်ထုတ်ပြန်ထမ်းမထမ်းရဘူးအာမလေးဒကာရမတို့ခမည်းတော်ကဝန်ထမ်းမှသက်တယ်ဒါကြောင့်ဘုရားဘာရာဝိပြည့်ချက်ကဏ္ဍပါရအရိစ္ဆပုဂ္ဂရောဘာရဒါနံဒုက္ခံတော့ကဘာရနိုင်ခေမနံဒုက္ခံဆိုဒီဝန်တို့ခြားရလံွယ်ရှားချက်သမ္မာဟာဒီဝန်တို့ဆောရနံွယ်ရှားချက်သမ္မာဟာလို့တန်ရုပ်ပါဠိတော်ကြီးများသေချာလာတာမှန်ပါပါအဲ့ဒီသေချာလာတာတွေဒကာဓမ္မတွေကလည်းတန်ရုပ်ဆိုတော့ဘယ်နေမှမသိဘုရားကိုဘယ်နေမှမသိတာပါပဲမှန်ပါပါဘုရားကိုဘယ်နေမှမသိတော့ဒကာဓမ္မတွေကျွတ်တို့အင်းဒီကားနဲ့ဒီမီးနဲ့အင်းဒီလိုအခြေအနေကြီးနဲ့ဆိုရင်တော်တော်လေးရဲ့အမှန်ကကူလီပေါ်တာကြော့ပါလားမှန်ပါပါအော်ကူလီကောင်းပြရတယ်နဲ့ရှင်းနိုင်တာပေါ့မှန်ပါပါတယ်လို့ဆိုရပါလားမှန်ပါပါဘာလို့လဲရှင်းနိုင်မပြောဘူး။အော်သူကအားလုံးကြောက်တဲ့ပြည်ကြီးလေရောမယ်။ငါလည်းဆန်းတယ်ဆိုတော့နှဝန်းကောင်ကိုသူကကျင်းနေတယ်။မှန်ပါပါ။ဘယ်လောက်ဆိုးရနေကြလဲခင်ဗျားတို့ကမသိရဘူး။မသိခဲ့ပါဘူး။ဘာဖြစ်လို့မသိပါလဲမလို့ဆိုတော့ဟောရတစ္ဆာလေးချက်မသိခဲ့ဘူး။မှန်ပါပါ။ဇာတိဒုက္ခတစ္ဆာ၊ကရာဝိဒုက္ခတစ္ဆာ၊တရားရည်ဒုက္ခတစ္ဆာဟုတ်လား။မရဏံဒီဒုက္ခတစ္ဆာမသိခဲ့ဘူး။သစ္စာဉာဏ်နဲ့သိခဲ့မသိတာခင်ဗျားတို့ကအိမ်မှာလူကြီးပြောက်ဖြစ်ဒီကာလငါဝိဇ္ဇာတက်ရမယ်กว่าမှန်ပါဘူးငါကောင်းဆောင်နေတာกว่าမှန်ပါဘူးသူတို့ကထော်တော်ကြမ်းလာဆိုငါမကျေနပ်ဘူးกว่าမှန်ပါဘူးအမကူလီကောင်းကြီးကလေမှန်ပါဘူးဒါကြောင့်စောင်းပြောတာမဟုတ်ဘူးတော့စောင်းပြောတာမဟုတ်ဘူးတကယ်ကိုအဲ့ဒီလိုအိမ်မှာပါခင်ဗျားတို့ကကူလီကောင်းကြီးလုပ်ပြီးကိုယ်လည်းဟိုဘင်းကပဲသေးသေးဝင်ကြီးဆန်းရဲ့အင်းခင်ဗျားသားလာကိုလည်းငဲတဲ့ခဏနဲ့တခါကျေကျင်းတတ်တယ်မင်းနဲ့နိုင်ရည်ရှိအောင်လာရမကိုလုပ်တယ်ချိန်လေးဖြုံးဟုတ်လားအစရှိနေနဲ့ကိုကတော့អော်လိုက်တော့မလိုလိုမှန်းလိုက်တော့မလိုလိုနဲ့ကိုကလည်းဘာဖြစ်နေတော့မဲ့ဝန်ကန်းမရှိတာသဘောကျကျောင်းမကျော်လိုက်တယ်တခါကျေဝန်ကန်းမရှိတော့လိုက်ဒီသားတွေဒီကြီးတွေဒီလိုလူတွေဝင်အောင်ဒီလိုစိတ်ရှင်ညံ့နဲ့ကားနဲ့
မြင်နိုင်တော့တည့်ထဲချမ်းသာအမလို့ပြောရသေးတယ်ကဓမ္မကဘာသာဘာလို့ကြတာတော့ညဘိုးဝင်ကြီးဆောင်ပြီးပြောတာခင်ဗျာဒီတော့ဝင်ကြီးဆောင်ငါမှန်သိအောင်လို့ကြားရတာဒီလေးပဲမြောက်ဘူးလားခဲဆိုဒီလိုများကြောက်ဘူးသေးလားကြောက်ပါဘူးခင်ဗျာကြောက်ဘူးတယ်ခင်ဗျာမင်းတို့လုံစားပါရှိကြတယ်ညမဲစေမေးဘူးလားမင်းတို့လုံစားပါရှိစေငါကြီးဖောက်ကြည့်ရပြအဓိပ္ပာယ်ရပါပါတယ်ငါကြီးဖောက်ကြည့်တယ်ဆိုတဲ့ကိုယ်ကတရားကျင်းကိုဟာဝန္ဒမကြီးကြဆိုတာသိကြဘူးလားသိပါပါဗျာဒါပြန်ဝန်ကြီးကြီးခံရတဲ့ပုဂ္ဂိုလ်နဲ့ဝန်သေးသေးခံရတဲ့ပုဂ္ဂိုလ်နဲ့လဲမြေပေါ်မှာဘာနဲ့လဲပြီးကြည့်ကြလားဝန်ကြီးသမားကအရင်ဝိညာဉ်ထုတ်စုထုတ်ပါပါဗျာတဘောကြားဘောင်းတော့အထုတ်ကြီးပြီးပြီတဘောကြားအဲ့ဒီထုတ်ကြီးပြီးတဲ့ဓဃာကဓမ္မကဓမ္မကောင်းဆောင်နေတယ်ဓမ္မကပေါ့ဗျာသူကဒီမှာငါမင်းမင်းငါရှင်းမင်းများဘဝင်းများမြင်နေလိုက်သေးတယ်မှန်ပါပါငါမရှိသိလိမ့်မယ်တောင်ပါကြီးမှန်ပါပါသိဟောဓမ္မတွေကဓမ္မသေးတော့သူဩသူမရှိတဲ့ကာကြတော့ဘုံဟာသွားတာပဲသူဆန်းနေကြတယ်မရှိဆန်းနေကြတယ်အကုန်ပုံနေရတာပဲမှန်ပါပါဒါသိတာပေါ့ဗျာရိမ့်မိလားဓမ္မတွေရဲ့ဒီတိုင်းကကိုယ်ကနည်းချေချေလေးလေးရှိဝဉ္ကြီးရန်ဖြစ်သေးကြလားနေတော့ကျုပ်မရှိသိရလိမ့်မယ်မှန်ပါပါဘာဖြစ်တာတော့ဝိညာဉ်တော်လည်းတည်သွားလို့ရှိရင်ဒီအိမ်မှာဒီညာခမ်းမကုန်းမဲ့မရှိဘူးပေါ့ဗျာအဲ့ဒီအထုပ်တွေပါတယ်တန်းကားနဲ့ခြင်းငယ်ဖြစ်ရလိမ့်မယ်ဆုံးပြီးတော့ဝိညာဉ်ကဘာလို့တာဂုံယူတာပေါ့ဗျာတကယ်ကြောပါတယ်ဂုံယူတာသူကဘာပါရင်ခမ်းတာဂုံယူတာဝိညာဉ်ကဘာလို့တာဟုတ်ဝိညာဉ်ကဂုံယူတာဆိုတော့တကယ်ကြောကိစ္စယူလိုက်နေယူလိုက်ယူလိုက်တော့တကယ်ကြောတို့ကဥဒ္ဒဘုရားကငါမရှိသေးရင်လည်းဆိုတာဘာလို့ကဘုရားပါဘုရားဖြစ်မှဖြစ်ရည်ဗျာသေတိုင်းရိုးရိုးသေးပါမှန်ပါဗျာသေတိုင်းရိုးရိုးသေးကြပါဒကာဓမ္မတွေဝန်ကြီးဌာနကနေပြီးကြွားလုံးထုတ်ပြီးကြလားငါဒီကားတဲ့ဆိုလို့ချင်းချင်းတဲ့အလုံးစုံတာဝန်ကိုငါတယောက်သေးချမ်းပြီးကြလားဒီအိမ်ကိုငါတယောက်သေးဆောင်သွားမယ်ဆိုတဲ့အဓိပ္ပာယ်မျိုးကြောင့်ကျုံပြီပါပြီဆိုတဲ့အဓိပ္ပာယ်ပါနောင်ပြောတယ်လို့တခါပြောမင်းနဲ့မှန်ပါဗျာနောင်ပြောတယ်မင်းနဲ့ကိုယ့်လို့ဖန်တယ်လို့လည်းယူမှန်ပါဗျာမင်းပြောတာနောင်ပြောတာလားကိုယ့်လို့ဖန်တာလားကိုယ့်လို့ဖန်တာအဲဒီလိုပါပဲဒါကြောင့်နောင်ပြောနာဖို့ပဲရှိတယ်ခင်ဗျားတို့အဲဒါကြောင့်တခါဓမ္မတို့ဖန်တယ်ရဲမှလဲရတော့ဥဝိနာပဲတည်ပေးတယ်ဆန်းတယ်ပြန်ပါဒါကိုယ့်ဥဝိနာပဲတည်ပေးတယ်ကမဆန်းရဘူးလားမှန်ပါဗျာဒီကဲသားတော်ဟာသမီးမအာနောင်လာတော့အာအဲ့ဒါကြောင့်ဘုရားမရှိသေးတယ်လို့ပြောတာဝိညာဉ်ဓမ္မကဒီဟာကြွားလုံးထုတ်တာဘုရားရင်းနေကြလားအဲ့ဒါအိမ်ညာကြတော့တယောက်တယောက်ဒကာကြွားလို့ဖြစ်ဖြစ်အားလုံးတရားနာတဲ့ဒကာမတွေဖြစ်ဒီကြွားလုံးကမထွေးကြပါနဲ့သစ္စာဉာဏ်နဲ့ကြည့်လို့ရှိရင်ဖြင့်ဝန်ပိသေးသွားတဲ့ပုဂ္ဂိုလ်ကကြွားလုံးထုတ်တာတော်ကြ။ကြားပါဘူး။ဟောပကြုံကျွဲတဲ့ဒီကားလို့နှားတဲ့ဒီကားလို့သင်တုံးကြီးပြီးပြီးကြောက်လာမော်ဖွာပြဲပြီးဒီကားလာသေးတာဒီဟာဒီကားကျွဲကြည့်ကောင်းရဲ့။မှန်ပါပါဗျာ။ဝန်ပြီ။မှန်ပါပါ။နေမလား။သေပါပါဗျာ။ဒီမှာချိုးအိမ်မှာစိတ်ကြယ်ပြီးစိတ်နာပြီးဒီကားလို့စိတ်ဆောင်ချပြီးခေါင်းကြောင်လို့တဲ့ပုဂ္ဂိုလ်သေလွယ်တယ်ဆိုတော့ဆရာဒီကားကျွဲရင်းကြီး။ရင်းကြီးပါ။ပါပါလိမ့်။ဝန်ပြီ။မှန်ပါပါ။နဲ့တို့ကြီးကလာလိုက်ငါသံဃာကောင်ကလာလိုက်ဥဇာကောင်ကလာလိုက်တခါကျွဲမလာဘူးလားပြင်းများပြင်းရှင်ပေါ်တယ်တခါတခါမြည်လိုက်ပြီလားအမမသေးတော့ဒီလိုကြီးရဲ့ဝန်လေးရှိသေးတယ်ဒီလိုကြီးရဲ့ဝန်လေးရှိသူတော်ကြီးကတော့လူကြီးရပါလိမ့်ဆိုတော့ဒီဝန်လေးကားပါလို့ကပါတယ်လူကြီးရပါလို့ဆိုတော့ဒီရင်ရင်တခါကျွဲတို့ကရှူကြီးမျိုးကြီးများကျွားလိုက်ရှင်လေးဘာကြောင့်အကုန်ဆိုင်နေတာအတော်ဆုံးလားဒါကြက်ကဘလောက်ခံရမပြောပါနဲ့ဝန်တို့မှအကြီးကဆိုတာတော့ကြဝန်တို့ကလေးကသေးသွားတဲ့အခါကျတော့ကျင်းတတ်ကြမရှိပါဘူးအယောင်းဝယ်ကနည်းနည်းသိပြီးကြတာကြပြသုတ်သက်ရုပ်ပြည့်လောက်ရတဲ့ပြည့်စည်တွေကကြပြသုတ်သက်ရုပ်ပြည့်ပုံတိုင်းမရောက်လာတော့အယောင်းဝယ်ကဆွန်ပါတဲ့အခါကျတော့ဝန်တို့ကြီးမခံရတဲ့အခါကျတော့ကြကြဲကညီးညီးပါဘူးဒီလိုပြန်ခဲရကြီးရဲ့ဘယ်နဲ့ဘာဖြစ်လို့ညီးတာဝန်ပေါက်သွားတယ်ဝန်ပေါက်တယ်ရှင်းမှာဝန်ပေါ်ရင်ကျုံးမှာပဲဗျာမှန်ပါပါဘုရားကျေးဇူးတော်ဘယ်နဲ့ပြင်းမှန်ပါပါဘုရားဒီပါ
ဩော်ယုံနေကြနွားဆိုတာသိကြတယ်သိပါဘူးဝန်ပေါ့မတက်ဘူးတက်ပါဘူးရှင်းမလားအဲဒါကရောင်းဝယ်ရင်းဆွန်ပါသွားတဲ့ခါကျတော့ဓမ္မတော်မတွေရှင်းနေကြတယ်မသိဘူးဘာဖြစ်လို့တော့ရှင်းမဖြစ်ရလေရာနားတော့မလိမ်ပါဘူးနားကောင်ပေါက်သွားတဲ့ဆက်ခတ်တော့သွားတယ်တရားနှလုံးသွင်းကြတရားနှလုံးသွင်းကြတရားနှလုံးသွင်းကြဆိုတာရှားမဟုတ်ပါဘူးဩော်ငါဒီကားလို့ရှင်ဝန်တို့တွေခန်းနေကြဝန်တော်မလူမိုက်ကြီးတယောက်ပါလားဆိုတာနှလုံးသွင်းတာမှန်ပါဘူးဒါကနှလုံးသွင်းကြဝန္တမလူမကြီးတယောက်လို့ဒါကျွေးကိုကိုကိုနှုံးသွင်းတာမှန်ပါဗျာဒီလိုသွန်းလိုက်ရင်သစ္စာသိပါမှန်ပါဗျာဩငါဒုက္ခသစ္စာပေါ်မှာဒုက္ခသစ္စာမရှိရင်မနေရတဲ့ပုဂ္ဂိုလ်ဒုတိယပဲဆိုတော့ဥစ္စာသစ္စာသိလာတဲ့အခါကျတော့ဩခန္ဓာဝန်ထမ်းရတာတမျိုးသောဝန်တမျိုးဆိုမျိုးမင်းဝန်သောဝန်ထမ်းရတာကတမျိုးနာဒီကပြည်စည်းလို့ပြေကိုနှီးပါဘောလားဒီလမ်းဒီစကန်းကိုဖြင့်ရှောက်လို့မတော်ဘူးလမ်းဝဲချာမှပဲဆိုတာဘောလားမှန်ပါပါဘုရားမနိုင်ပေါ်ပါမှန်ပါပါဘုရားဒါရင်တရားဓမ္မယနေ့ပြားဘာရှာမှန်နေပါလေတရားသိရင်ပြိမ့်ပါဘုရားကောင်းပြီတရားသိတဲ့တရားကျော်တော့အခုဝန်ထမ်းဓမ္မအဖြစ်ကတော့မကျွတ်သေးဘူးပေါ့ဗျာကျွတ်ပါပါဘုရားဒါဝန်တော်မျိုးဆိုအမြင်ကိုဆိုတဲ့မောင်းဝန်တွေလည်းအကုန်ကိုယ်တန်းနဲ့ကိုထမ်းနေကြတယ်။မထမ်းရဘူး။အာမေန်။ထမ်းတာတော့ဘုန်းကြီးတို့ကခင်ဗျားတို့မသိတမ်းထမ်းတာတော့ကိစ္စမရှိဘူး။ဒီလားကကျန်းလေရောသလား။ဝန်ချပြီးသွားရတယ်လား။ကျန်းလေသလား။ဟာချောမွေသလားဆိုတာတကယ်ကျေစဉ်းစားကြ။မကျန်းပါဘူး။ဘယ်နဲ့နေဘူးလေဟုသခိုးရန်သူ96ပါးတွေကဝိုင်းနေတယ်ချင်း။ထမ်းပါဗျာ။တပည့်ရ96ပါးလမ်းကြမှာမနိုင်ဝန်ထမ်းသွားနေတယ်။ဒါနဲ့ဘယ်လမ်းဒါကြရဲ့အန္တရာယ်မှကင်းပါမလား။ဒါကြောင့်ဘယ်သူဖြင့်ငါဘုရားသခင်တို့သေးပြဲ။ဘယ်သူရေတော်မှလို့သေးပြဲ။ဘယ်သူသွားမှလို့သေးပြဲ။ဘယ်သူကားပေါ်ဝင်နေသေးကားပါပဲရုပ်ပြုတ်သွားလို့သေးပြဲ။96ပါးလမ်းကြမှာဒီလိုသေးတဲ့မသာပေါင်းကိုခင်ဗျားတို့ကြားဘူးလားကြားပါဘူးကြားဘူးလို့ရှင်ခင်ဗျားတို့ပြောပေါ်မှာရှိတဲ့ဝန်တွေကိုအဲ96ပါးလမ်းကြောင်းကိုထမ်းပြီးမသွားတော့ပါဘူးဆိုတဲ့စိတ်ကိုပေါ်ရလားမပေါ်ပါဘူးဟောသူသာကံကောင်းလို့ဖြစ်တယ်ငါကတော့တော့ကြီးတဲ့သူတို့ရဲ့ကြီးတဲ့ဝန်ထမ်းသွားတော့ဘာမှမဖြစ်ဘူးမှန်ပါပါအမရှာပြည့်ထွက်နေငန်းပြူပြောလို့ရှိတယ်။အမြင့်ကြီးကလားရှာထွက်နေတာတော့ဘယ်နဲ့ပြောရလဲ။ဘာမှမဖြစ်ဘူးကြော်တော်သေးသေးထိုးထားတာဟိုဒုက္ခကြီးနေ။ဒါကြတော့ဆိုးနေတာ။အဲ့ဒါပြောပြန်လို့ပြောနေတဲ့စကားကလို့ဒကာဓမ္မတွေကမေးတော့သစ္စာသိအောင်ပြောနေတယ်စကား။ရှင်းမလား။ဘာသိအောင်တော့ပြောသစ္စာသိအောင်ပြောနေတော့ဩငါကြီးကဘယ်ကိစ္စနဲ့လာခဲ့လို့ဘာဝင်ရငါခန်းလာပါလိမ့်မယ်ကိုယ့်ကိုလမ်းတွေးငါကလည်းအိုရင်းနာပဲသိသေးလည်းပါတယ်ဒါကလည်းငါခန်းလာတယ်နောက်မင်းတို့ဆိုသုကိစ္စဆိုတဲ့မင်းဝင်သုံးဝင်လေကောမှန်ပါပါငါပြောတဲ့လမ်းကလမ်းကောင်းလားလမ်းကျန်လားမှန်ပါပါဩငါဖြစ်သေးတော့ဆိုရပဲရှိမလို့ဒုက္ခကိစ္စလမ်းကျန်ပေါ်မှာဒုက္ခဝင်နေခြင်းပြီးဒုက္ခတွေကသွားနေတာမှန်ပါပါပေါ်လာဒုက္ခကိစ္စလမ်းကျန်ပေါ်မှာဒုက္ခအဲဒုက္ခခန္ဓာကိုယ်ကြီးကခံပြီးဒီကရာပြုံးများသွားနေတဲ့ပုဂ္ဂိုလ်များဒကာကျွေးရင်ဘုရားရှင်ကုရမေကြီးရဲ့အញ្ញအရိယမျိုးလုံးတက်ကြည့်မယ်ဆိုတော့ဩဒီကံဤပြုံးပါလားမှန်ပါဗျာဘယ်လိုပြောလိုက်ကြဒီကံဤပြုံးဆိုတာကမသင်ချားဘူးလားဒါကြောင့်အဲ့ဒါလမ်းကောမရှာလို့ရှင်တပံနေရာလုံးဒီဝန်ထမ်းပြီးဒီလမ်းပေါ်မှာဟတ်ထိုးလိုက်ပြီးနေခဲ့တာမှန်ပါဗျာကျမ်းလားဒီဝန်ကံလေးဒီလမ်းပေါ်မှာအာမေနပါဘုရားဒါကြောင့်ခင်ဗျားတို့အလောင်းကြီးမြုပ်ရဌာနဟာမြည်ကြီးအနှံ့ပြားရှိပါမှန်ပါဘုရားဒီဟထိုးလိုက်တကယ်ရတယ်ညာတော်သေးကြလားဥမတဲတော်သွားသေးကြမယ်အိမ်ကြီးတန်းသွားသေးကြမတောင်းသွားသေးရတယ်ဒီကေမရှိဘူးအဲ့ဒါဟထိုးလိုက်သေးတာကြီးမှတ်ပြီလားမှန်ပါဘုရားဘာကြောင့်ဒီလမ်းလေးကြီးသွားပြီးကြတာမသေးဘူးတဲ့နေရာမရှိအောင်ဝန်လူကြီးခံပြီးပြည့်သေးရပါလိမ့်မလဲဆိုတော့လမ်းပေါ်မတွေ့တဲ့ပုဂ္ဂိုလ်ကြီးဖြစ်သွေးဒါကြပြောဘယ်လိုဆိုပါလဲဒါဖြင့်ကြာနေရမှာဒကာဓမ္မတို့ခင်ဗျားတို့လမ်းကဖြင့်တခုမှမကောင်းတာသိတော့ဇာတိကောင်းကလည်းလမ်းပေါ်မရှာနိုင်ကြဘူးဇာတိကြီးရလာတယ်ဆိုတော့ပညာရှင်ရတယ်နဲ့အိမ်ကောင်ကြီးကြီးကောင်မရတယ်နဲ့ရှာရှင်မရဘူးအ
အခုတော်တော်ရင့်ကြက်လာတော့ဖြာရင်းမရောက်ခင်လေလမ်းခွဲဖြင့်မက္ကန်လမ်းခွဲဖြာပြောင်းဖြာပြောင်းမဖြာတော့ဘူးဆိုလို့ရှိရင်ဖြာရင်းပြီးမရမဆိုတော့ခတ်ထိုးလဲဖို့ပဲရှိတယ်ဖြာတော့နေဖို့ပဲရှိတော့တယ်ဆိုတာကောလားဒါဖြင့်ဘယ်နဲ့လဲအခုလမ်းခွဲဖြာမှာပါလေရသစ်ပေါ်လာဘုရားကျက်ဘယ်နဲ့ပဲရမယ်လားဖြာရင်းမရောက်ခင်လေကြံနေတယ်ဒါရရတော့ဖြင့်ရောက်နေပြီ။ຢ່າရင်အဲ့ရဖြာခိုက်ဆိုတဲ့သေဓမတွေဝင်ဆရာဝန်တွေဝိုင်းနေတဲ့ဒီတော့မရောက်သေးဘူးကွာ။မရောက်သေးတာဒီညမှာမက္ကန်လံခွဲရှားကြပြီ။မက္ကန်လံခွဲမရှားလို့ရှိရင်ဖြင်းတဲ့ရှားခြင်းကုန်ပြီ။ဒကာမတွေဘယ်နဲ့ဆိုကြ။ရှားခြင်းကုန်ပါရှားခြင်းကုန်ပြီတဲ့ခင်ဗျားတို့ဒီတိုင်းပဲအဲဒီဝန်တို့ခံပြီဒီမနိုင်ဝန်ခံပြီဒီလမ်းကြမှာအဲဒီဟာထုတ်ရပြီဒီရှားထွက်သေးတဲ့နည်းပဲခင်ဗျားတို့ပါအများကြီးရှိအတော်မဆုံးဘူးလားကဲတခါကျတောင်းလိုက်နေမြောက်သွားတာဘာနဲ့သွားတော့ဝန်ထမ်းလမ်းကြမ်းသွားတော့ဗျာမြောက်ကလူကန်သွားတာရောဟောတာနဲ့အသေးရှားတာဘို့ဘာလို့ကြက်အံသေရင်ဘုန်းကြီးရှားတာကသေရင်လို့ရှားတယ်အသေရင်ဆုံးများဆိုတော့ခင်ဗျားတို့ကနားရကြကိုရှားတာကတော့ရှင်းမှပြရလေမိမတို့တဲ့ကိုယ်ရယောက်ျားသေခြင်းတို့လိုမျိုးဆိုလိုက်တဲ့အခါကျတခါကျငါဒီလိုဆဲရမလားလို့ဒီလိုဆဲရမလားရင်းချင်းနေတယ်မှဆိုပြီးရိုက်တယ်ကိုရိုက်နိုင်လို့ရှိရင်ရိုက်လိုက်နော်ကိုလို့နေတာကတော့သေခြင်းဆုံးရှာတယ်ပါပါကြပါပါနေနေကကျတော့မှန်းနေသွားတယ်ဆိုတော့ဘာဝန်ခံသွားဦးတော့ဦးနာသေးဝေးကြီးခံသွားလမ်းကလမ်းကြမ်းလားလမ်းကောင်းလားလမ်းကြမ်းမှာနိုင်ဝင်လားမနိုင်ဝင်လားမနိုင်ဝင်ဆိုလို့ရှိရင်တနေ့နေ့ချီချောလို့ရှိရင်ပြားနဲ့ဆက်ထွက်သေးလိမ့်မယ်မသိကြဘူးသိပါပါအဲ့ဒီဟာလေးဖြစ်ပြီးတဲ့ကာကနေတာသိနေတော့ဩလမ်းကမရှာမိတဲ့ပုဂ္ဂိုလ်ကြီးဖြစ်တွေကဖြစ်ရင်အကြီးဆုံးဆိုဝါခြင်းပဲဆိုရံပေါ်လာလေလို့လားဒါသံဝေရရဟောတာကိုသွားဖို့မဟာနာသိအောင်လို့ပြောနေတာလားဒါကြည့်ရင်းပြီ။ဘာမေးတာပြန်လမ်းခွဲဆရာကြပါစို့ဆိုတော့မက္ကန်လမ်းပြ။ဒါကကမတော့မက္ကန်လမ်းပြတော့မယ်ဆိုတော့ကံလေးပါးကိုခံရတယ်။ဒါကကမတော့ကံမှာကံဆိုတာခင်ဗျားတို့ကကံတစ်မျိုးပဲကြီးမှတ်နေကြတယ်နော်။ဒါကလေးနားထောင်လိုက်ပါဦးငယ်။မဲတဲ့ကံမဲတဲ့ကျူပေးတာတစ်မျိုး။ဒါကြက်ပါလေရှူတဲ့ကံရှူတဲ့ကျုပ်ပေးတာကအမဲရှူရောတဲ့ကံဟာအမဲရှူရောတဲ့ကျုပ်ပေးတာကတမျိုးဒီတတိယကံကအမဲရှူရောသဘောကျတတိယကံကပါလေအမဲရှူရောတဲ့ကံကအမဲရှူကျုပ်ပေးအမဲရှူမရောတဲ့ကံကသရုပ်ထက်ကအမဲရှူမရောတဲ့အကျုပ်ပေးဒါဖြင့်ခင်ဗျားတို့ကံကမှာကံပဲမျိုးရှိပါလားကဲဒါကြွေကံလေးမျိုးရှင်းတော့မယ်ဆရာပါဘာလေးမျိုးရှင်းတော့မယ်ဒါကသိရဒီကံမှာပြည့်စည်ကာလပတ်လုံးဒီဝန်ထမ်းပြီးဒီကာလဒီ96ပါးလမ်းညမှာဒီဝန်ပြည့်ပြီဒီရှားထွက်သေးတဲ့ကိစ္စခင်ဗျားတို့အနည်းဆုံးကိစ္စမှတ်ပါဒီကံမှာပြည့်စည်ကာလပတ်လုံးတော့ကြကောင်းလေတာကဒကာသမားတို့ဒီတရားသိချာချမှတ်ကြပါတဲ့မိမဗန္နသပါဠိတော်ကိုတော်တိုင်းဟောတာဖြစ်နေတဲ့တော့ဟောတို့ကကံတစ်မျိုးနားတယ်ကံလေးမျိုးရှိနေပါလားကံကဘယ်မျိုးရှိပါလဲမဲတဲ့ကံမဲတဲ့ကျုပ်ပေးတာကတစ်မျိုးရှူတဲ့ကံအမဲကြီးရောတဲ့ကံကအမဲကြီးမရောတဲ့ကံကဓမ္မထကြပါဓမ္မကြားလားခင်ဗျားတို့ကကမ္မန္တတေဝိသိသိနာပရိဒဘာဝါယာဆိုပြီးဓာရီကလုံးမှတ်တာကံတိုင်းကျုပ်ပဲမှာပဲယုံညက်ဆိုတာကံစီမံလို့ကံဖို့ပဲဘုန်းကြီးကဘုရားသခင်ကိုရမေကြီးဟောကြားတာတကယ်ရှိတာတကယ်ဓမ္မကိုကံစီမံရမလိုက်နဲ့ညာစီမံရလိုက်ဉာဏ်လိုက်ပြီပါတယ်တော့ကံစီမံရလဲလို့ရှင်းပြင်းဒကာသက်ခဏခဏပြောနေတယ်ဒကာဓမ္မတို့သူကကံကအပယ်သွားလိုက်တယ်နဲ့ခဏတို့ခဏရအပယ်သွားဖြစ်တယ်ကံကနရသူတီသွားလိုက်ဆိုပြန်တော့ဩပြစီမံတာအတွက်တော့အောက်ရောက်လေအထက်ရောက်လေနေရာမမြဲပါလားမမြဲပါဘူးရ
ြဲလေးညာစိတ်မှန်ရလဲလို့ချင်းနိစ္စနိဗ္ဗာန်ဒုဝနိဗ္ဗာန်ဆိုတဲ့မြဲတဲ့နိဗ္ဗာန်ရောက်မှာဒါဖြင့်ဘယ်ဟာကိုပြီးဥစိတ်ကြရှင်းမှာရှင်းပါဘူးကောင်းလေသာလေးကလုံးကိုစောစောမှတ်ထားတော့မှာတဲ့ကံလေးမျိုးပြန်ရှင်းတရားဓမ္မတော့အမဲကံကဒါကတင်တာပါနော်အဖြူကံကဒါကဘာပါလဲနဲ့နံပါအမဲကြီးပြောတဲ့ကံကဒါကဘာပါလဲအမဲကြီးမပြောတဲ့ကံကသဘောကျတရားဓမ္မတွေခင်ဗျားတို့မှာကံတော်မျိုးရှိပါလိမ့်မျိုးရှိတယ်လို့သေသေးချာချာမှတ်ထားကြပါနော်သရုပ်ကဏိကအင်္ဂုတ်တော်မှာဘုရားသခင်ကိုရမကြီးပင်နေရတို့ပုံနာတို့သေးသေးချာချာဟောတာပါရှင်းမလားကောင်းပြီကကိုရိုလည်းဟောတာဆိုတော့လည်းမှားပြရင်းပြရရှိသေးရဲ့ကောင်းပြီတဲ့ခင်ဗျားတို့လုံနေတာကံပဲကံနေများလုံနေကြပါလိမ့်မလဲလို့မေးတဲ့ခါကျတော့ခါကြီးကျတော့ရောင်းတဲ့ဝယ်တဲ့ကံတွေလုံနေကြအဲလိုရင်လို့အဲလောကနဲ့ဝယ်လိုက်အဲဒေါသနဲ့ဝယ်မဲ့ပြင်ရောင်းလိုက်အဲတတိယပြင်လဲမေတ္တရိယနဲ့နဲ့ပဲရောင်းလိုက်ဝယ်လိုက်ဆိုတော့အမဲကံဖြစ်မှန်ပါပါအမဲကံဖြစ်တော့အပေလေးပါးကြီးတော့အမဲချူပြီမှန်ပါပါဒါပြန်အမဲကံကအပေလေးပါးကြီးတော့အမဲချူပြီမှန်ပါပါငါကြွယ်ရင်းပြီဒီလိုကံတွေကလည်းတကယ်သိသေးတယ်နေတော့တွေ့မှာပေါ့ဗျာတွေ့ပါပါဒါတွေနဲ့လုံနေကြတယ်ခင်ဗျားကခက်မှာမဲကံလုံသောကြောင့်ဘာကျုပ်ပြီမဲကံဩမဲကျုပ်ပြီမဲမြင်းနဲ့တဲ့ကံမြင်းနဲ့တဲ့ကျုပ်ပြရပါဘုရားတခါကြီးကျတော့ဒီကအများဆုံးလေးထွက်လာတဲ့ခါကျကွာဘဝကောင်းစားရေးဆိုပြီးဒီကရာဘဝကောင်းစားရေးပေါ့ဗျာဆိုပြီးဒီကရာဆွမ်းလေးကျွေးတဲ့ဒရင်လေးလေးဥပ္ပစာဖို့အဲဒီကံလေးကိုဝတ္တကံနေသူလောက်ပြန်လောက်ပါဘုရားဝတ္တကံနေလောက်လိုက်ပြန်ကြတယ်ဖြူတော့ဖြူပါရဲ့တဲ့ဖြူတဲ့ကံကိုမရသုတိဆိုတော့ဖြူဖြူပြေးလိုက်ပါဘုရားဒါတော့ခေါင်းကပရိစ္ဆေသမုပ္ပါဒ်လောက်ကလားဒါပြန်ဖြူကံကဖြူဖြူပြေးများတော့လေပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ခေါင်းက96ဘာနာကပြန်လျှောက်ကြတယ်တောင်းပါဘုရားမလျှောက်ဘူးလားတောင်းပါဘုရားတခါကြီးကျတော့အမဲကြီးပြောတဲ့ကံကြောင့်အမဲကြီးကျိုးပြေးရတယ်နိုင်ငံရေးနဲ့ပတ်သက်ပြီးကြလားတန်ငယ်လေးဆွန့်ကြည့်ခရရီထိတ်ဆံပေါ့ဗျာမှန်ပါဗျာဒီဘာတွေအမဲကြီးပြောတာမှန်ပါဗျာသဘောကျအဲ့ဒီလိုအမဲကြီးပြောတဲ့ကံကြောင့်ဘာကျုပ်ပြီမှန်ပါဗျာသဘောကျနော်ကျုပ်တို့ဒီဥပက္ခဏမက်ကတော့ငကုကိုကလည်းအမဲဟုတ်မှန်ပါအဖြူလိုလည်းနောရကုန်ပြီကျုပ်မပြီမှန်ပါဗျာဒါပြန်အမဲကြီးမပြောတဲ့ကံနဲ့ဖြင့်ဘယ်ဟာကျုပ်ပြီမှန်ပါဗျာဒါပြန်ဒီကဟာအကြီးဆုံးပါဘုရားဝိပဿနာနိုင်ညာပြီအမဲကြီးမရောတဲ့ကံဖြစ်လေတော့ကြအမဲကြီးအကျိုးပေးလေရလားဟောသူကဓမျိုးပါလားဆိုတာယနေ့ပေါ်သွားပေါ်လေလားခိုင်းပြန်ရှင်းပါဦးမယ်ဒကာဓမ္မတွေရှင်းတဲ့ရှင်းအောင်တို့အိမ်ပါအမဲလုံနေလားအဖြူပဲလုံနေလားအမဲကြီးပဲရောနေသလားဟုတ်လားအမဲကြီးမရောတဲ့ကံတွေပဲဒုလုံနေသလားဆိုတာဒကာကျော်ကိုယ့်အကိုစစ်သေးလိုက်ပေါ်လာမှန်ပါလားမှန်ပါလားကိုယ့်အကိုစစ်သေးရင်ကံလေးမျိုးတွေကတခုခုတော့လုံးမိမှာမလုံးမိတာလည်းပါမှာပဲမလုံးမိတာအမဲကြီးမရောတဲ့ကံမလုံးမိဘူးမလုံးဘူးခင်ဗျားတို့ဖြစ်ဆိုတာမှန်ပါပါအကောင်းဆုံးမလုံးလုံးမလုံးပါဘူးမျက်မှောက်ပြနေတယ်ဒကာကျော်ရမသိတော့ဖြစ်တယ်ပေါ့မသိတော့အမဲကြီးမရောတဲ့ကံဒီတရားဓမ္မတော့ကံကကံနဲ့မှအမတ္တမနိဗ္ဗာန်ကျုပ်ပေးတဲ့သဘောဖြစ်ဒီတရားဓမ္မဆိုကံကိုဖြတ်တတ်တဲ့တရားလို့ခင်ဗျားကခေါ်လိုက်အမဲကြီးမရောတဲ့တရားကြီးပါတဲ့ကံကိုဖြတ်တတ်တဲ့တရားဆိုတော့ဒီကံကအောက်ကိုပြစ်ချနိုင်ရဲ့အချက်ဘဝကြောင့်ကိုတင်နိုင်ရဲ့ဩော်ဒါဖြင့်ကံဤနေခြင်းပါစွတ်တော့လွတ်ကင်းမှသာလျှင်နိဗ္ဗာန်ရောက်မှာကံဤနေခြင်းမှဒါကြက်ကြက်စဉ်းစားပါဒကာရမလို့ကံဆက်တာကမက်ကိုဒကာကျော်ရင်းပြီးဒါကဘာလို့ရောကြီးဖြစ်နေလဲတွေ့တဲ့ဘုရားသခင်ကိုရမေကြီးသိနေရတဲ့ပုံနာတော့သေချာဟောခြင်းကြောင့်ဒကာရမတို့ကံပြက်ကဖြစ်မက်ပြန်တယ်
တမ်းပြတ်ကြပါသဘောပါပါတောင်းပြီဒါဖြင့်အမဲကံကအမဲရှုပြီတော့ဒကာဓမ္မတို့အကုသို့လို့တော့အပယ်လေးပါရှုပြီဒကာမဲကံကအမဲရှုပြီဝတ်တောင်းကြပြီလို့တဲ့ဒါနသီလတွေကြတော့ဖြူပါရဲ့တဲ့ခံကအဖြူပြည့်တဲ့နတ်ပြည်ပဲရှုပြီအမဲကြီးရောတဲ့ကံဆိုတော့အဲသထာလို့ကြွရလည်းမဟုတ်ဘူးကိုယ်ကိုယ်လက်ကြလည်းလို့ကိုယ်ကြွရတယ်။ဉာဏ်ကံလို့တော့မရှိဘူးလား။အဲဒီလိုရှိတာဖြစ်တဲ့တော့မဲဖြူကမရောဘူးလား။ဒီလိုအောင်ကြွရလို့ရှိရင်လည်းကိုယ်မှာအပေါင်းခေါ်ကင်းကင်းဆိုလိုပဲမရှိမှသိုးရတယ်။သိုးပါဘူး။ဒါကတော့ဒီလိုကြွရလို့ရတာလက်ကြတဲ့သူကဒီပါတိလို့ကိုယ်ဝါးဒီပါတိလို့ရတယ်ရင်းနှလို့ရတယ်ဆက်ရှိနေတဲ့အခုခါမှာရှုပ်နေတာပဲ။အဲ့ဒါတွေကအမဲမရောဘူး။မရောဘူးလားအဲ့ဒါကြတော့အမဲကိုကျိုးပေးမယ်ဘယ်ကျိုးပေးတော့လဲမဲတဲ့ခါကြတော့မှာဘုရားကျေဒီရှင်ရဲ့အိမ်မှာရွှေကလေးကြီးတွေနဲ့ရွှေအိမ်လုံးကြီးနဲ့စားတယ်ရှင်နေပါလိမ့်ဖြစ်တယ်မြင်းနေပါလိမ့်ဖြစ်တယ်ဘယ်မြင်းများတော့ဆင်းရဲလားမဖြစ်ပါဘူးသူကရွှေကလေးနဲ့စားတယ်ဒါတော့ကပါတယ်ဆိုတော့ရေးပြီခလားဘုရားကျေတရားတရားတော့ဖြစ်ရှင်နေရလားရွှေကလေးကမကြိုက်ဘူးလားမကြိုက်ဘူးတော့တော်သေးတော့တော်သေးတယ်ဟဲ့ gain ကပြန်မဲပြူမရောတဲ့ကံကတော့မဲကင်ဖြစ်ပါဘူးဟုတ်လားကံဖြတ်တယ်သဘောပါအမဲပြူမရောတဲ့ကံကတော့ကံဖြတ်တယ်လို့ဆိုတော့သိကြပါလားဒါဖြင့်လမ်းပြချတဲ့ပုဂ္ဂိုလ်ကမဲကင်လမ်းကိုဒီမဂ္ဂင်လောက်ကိုလောက်ပါမှသာရင်ခေါင်းကကံပြလိုက်တဲ့အတွက်ဇာတိဘက်ကိုသွားသေးတာသရဘက်ကမရဘူးဇာတိဘက်ကမရဘူးမရဏဘက်ကမရဘူးဒါဖြင့်မဂ္ဂင်လောက်ဟာချစ်တို့ကျိုးစားလောက်မှာအလုံးချမ်းမှာဖြင့်အကြီးဆုံးတင်ယနေ့သိရတဲ့တွေ့တကယ်သိအကောင်းဆုံးလမ်းတွေ့တာပဲမတွေ့သေးဘူးလားဘာလုပ်ကြလဲမဂ္ဂင်လောက်လောက်ရတယ်ဘုရားကလည်းကြံပြရတဲ့ခွန်ကြီးဘုန်းကြီးတို့ခရီးတို့ကတိုက်တွန်းပါလိမ့်မယ်မဲတော့ကံဖြတ်လို့သဘောကျကံဖြတ်တယ်ဆိုတော့ဒီတရားဆုံးတော့ဆုံးမှာမဟုတ်ဘူးတို့တော့ခင်ဗျားတို့မျက်မြင်ဆက်ဟောမယ်နော်ကံဖြတ်တယ်ဆိုတော့ဟိုးတက်တက်လုံးလုံးဆုံးလို့စားတာလေကိုမဲ့ကင်လို့ခိုင်းလိုက်တော့ပါဏိပါဒကံကြီးကြောင့်အပေသွားသေးတယ်အဲ့ဒါဘယ်လိုဝင်ပါလိမ့်ကံပြတ်မဲ့ကံဝင်ချာရင်းနေလားတကယ်လုံးဆိုးလာတဲ့ငွေဒီမာလာတို့လူပေါင်းထောင်ပေါင်းကပ်ဒီကလည်းညိုးရည်လည်းပင်ပြီးတွဲကောင်ဆွဲပြီးဒီကလည်းညိုးတောင်ပြည့်အောင်ရှားနေတဲ့ပုဂ္ဂိုလ်ဟာဖြင့်သိစ္ဆံပတ်တဲ့လူတတ်တာကပုံမှုပြီးကြီးထွားများတော့လည်းမဲ့ကံအလုပ်လုံးလိုက်တဲ့အတွက်အဲ့ဒီကံတွေဘာဖြစ်တော့ဩော်ဒါဖြင့်အမဲ့ဒီမရောတဲ့ကံတွေဒီကဓမ္မတို့ဘာပါလိမ့်ကံပြတ်တယ်ဆိုတာသိကြပါလားဒါကြောင့်နေရာကျဒါဖြင့်ဒီကရမတွေပြောရအေးကံကလုံးလို့ဝိဝဒလုံးကြกว่าသီလသောက်ဒီလည်းဝိဝဒပြအောင်လုံးကြกว่าဘုရားလည်းဝိပဿနာတော့မလျှော့နဲ့ကံရမတွေဘယ်လိုပါလဲဘာလို့လုံးလို့ရတဲ့ခါကျတော့ဘုရားဓမ္မတို့ဒီကံစင်မှန်ရာကိုလိုက်နေလို့ရှိရင်ကျတော့ခမည်းတော်ဒီကားလို့ဆိုလို့ချင်းအောင်းနဲ့တစ်ခုပြေးလာတော့လည်းနေရမှာအောင်းနဲ့တစ်ပြေးလာတော့လည်းနေရတာဘယ်ဟောတာလို့လို့ဆိုတော့တူတူပြောကြတယ်ဆိုသုတ်တန်ရှာတာတန်ကအောက်သေးခိုင်းလိုက်အပေါ်သေးခိုင်းလိုက်တန်ကတိမန္တာကြီးကဓမ္မတော့သင်္ကန်းရှာတာကိုသိသင်္ကန်းရှာခိုင်းတယ်ဘယ်လိုဆိုရသင်္ကေရှာခိုင်းတာပဲဆိုတော့တရားကျောပေါ်လာပေါ်ပါဘူးဒါဖြင့်တရားကျောတော့ကကံတော်ရင်မိကံတော်ရင်ခါပဲဗျာသူစီမံလို့ခိုင်းရတယ်မယ်ဆိုတော့ဒီတရားမျိုးမထူဘူးကံပြတရားကိုမပြည့်ဘူးတော့ဒါလေးကနှုတ်တယ်ပေါ်ပါဘူးဒါလေးကနှုတ်တယ်ဆိုတော့ဒါလည်းမပြီးပါပဲဆိုတော့သွားရတယ်ထင်ရှားတယ်ပေါ်ပါဘူးတဘောပါလားဒါဖြင့်ဒီနေ့တော့ဖြင့်အရင်ကပြောတဲ့အချိန်မှာပဲလို့ဓမ္မကြီးကံပြတ်ဆိုတာမဲ့ခင်ပဲဆိုတာယင်းလည်းပြောခဲ့။အခုသိပြလား။ဒါဖြင့်ဘာလုပ်ကြ။ခင်ဗျားတို့မဲ့ခင်အလုပ်မလုပ်တော့ဘူးလို့ဆိုလို့ရှိရင်ခင်ဗျားတို့တနေ့လုပ်ထားတဲ့ကံကခင်ဗျားတို့အပေမှာခံတာနဲ့ဆက်လို့မကုန်ဘူး။ဘုရား။ဒါဖြင့်ဒါလို့ကြွေးများတာအင်းသောကံခံလို့လည်းမဖြစ်ဘူး။မဖြစ်တော့ဇီယာတွေကိုစားပြည့်နေပြေအောင်
ဒကာဓမ္မတို့ခန္ဓာနဲ့ဆက်ရမှာကိုစားပြည့်နဲ့ပြည့်တယ်နီးနဲ့ရှင်မကြိုက်ဘူးလားမိုက်တစ်ချက်ပေါ်ရင်ပြီးလားမှန်ပါပါရှင်းမလားရှင်းပါပါမိုက်တစ်ချက်ပေါ်ရင်ပြီးပါပါအဲ့ဒီတစ်ချက်စားပြည့်ရပါဘူးမှန်ပါပါဒီစားပြည့်ကလေးကိုပြင်ခင်ဗျားတို့ကဒီစားပုံနာကပြေကလာလဲမျိုးလေးဆွရဆုပ်ပြီးမှမကြိုက်ချင်လို့ရှင်းပြင်ခန္ဓာနဲ့ဆက်ကြပြီလို့မှန်ပါပါဒါတော့မဆိုးပါဘူးလားအဲ့ဒါဥပဒနာလို့ကပြင်းဖို့အလုပ်လားကိုကျွေးဆက်တဲ့အလုပ်လားကိုကျွေးဆက်တဲ့အလုပ်ကိုတရားသစ်တို့ကဆက်ပြဲကျွေးရလဲခန္ဓာနဲ့အများကြီးဆက်ရပါကိုဆက်ပြဲဆိုတဲ့မက်ကင်နဲ့ဆက်ရမှာကိုပဲနဲ့စစ်တို့ကမအားသေးလို့များဆိုခြင်းလေးတရားဓမ္မလည်းမအားသေးတားလေးကလူသားမျိုးသမီးလေးကချိန်လေးရောက်ကိုယ်ကစောင့်ကြောင်းမှာဝိတရားကရှိဒါကြောင့်ပဲသွားရအောင်နဲ့ဆိုတော့ဆင်းရဲမျိုးနဲ့လဲကျင်သေးတာမလဲနဲ့ခမားတို့ကိုခမားတို့ကဆက်ရမှာမှန်ပါပါခမားတို့ခန္ဓာကိုယ်နဲ့အပြင်မှာဆက်ရမှန်ပါပါဒါဖြင့်ဉာဏ်နဲ့ဆက်မလားဒကာဓမ္မတို့ကံဖြတ်ပြီးဉာဏ်နဲ့ဆက်ကြမှန်ပါပါအခုတို့ကံလေးဖြတ်ပြီးတော့မှန်ပါပါဉာဏ်နဲ့ဆက်ရမယ်ဆိုတော့ခဏမုတ်ဆိုးကြီးတွေဘာနဲ့ဆက်သွားလဲခန္ဓာနဲ့ဆက်ရင်ဒီစိတ်တန်းဝင်ကြအကြောင်းရှိမှန်ပါပါသဘောကြ။နောက်ဖះအစူစူကျွတ်လို့ရော။ညာနဲ့ဆက်လိုက်ရင်ရှင်။သဘောပါကြ။ဒါဖြင့်ဝိပဿနာအလုပ်ကိုခွန်ကြီးကလုပ်စေချင်လားလားကျွေးများလို့ဆက်ခိုင်းတယ်လား။ဒီတော့မှပဲခင်ဗျားတို့က။ဩခွန်ကြီးစီသွားလို့ရှင်နဲ့အားထုတ်ကြလား။နေရာကြရလား။ဒါပဲမေးလို့ရှိတယ်။ရှင်းဖြင့်သွားမသွားရအောင်ဖြစ်။တချို့ကတချို့ကသွားတော့မသွားရပြည့်နေတယ်ဆိုတဲ့အဓိပ္ပာယ်မျိုးကသူ့ဟာသူ့ကိုပဲခန္ဓာနဲ့ဆက်ပါတော့မယ်ဆိုတဲ့အဓိပ္ပာယ်ရှင်းတယ်ရှင်းပါဘူးဒီကျွေးကျင်ခန္ဓာနဲ့ဆက်မှန်ပါဘူးဒေဝရသွားပြီးခါလာခန္ဓာနဲ့ဆက်မှန်ပါဘူးပြိဿံဖြစ်ပြီးကမြေသွားပြီးခါလာလူသွားရင်းတွေ့ရမှန်ပါဘူးခန္ဓာနဲ့ဆက်ရဆက်ပါဘူးဒါကြရင်ခန္ဓာနဲ့ဆက်စီရတရားဖြင့်အများကြီးရှိပြီးနေတော့ကြောင့်တကယ်ပြဘာနဲ့ဆက်မှပြည်မလို့ဒါဖြင့်ညာနဲ့ဆက်လိုက်လို့ရှိရင်ခွန်ရကံပေးမဲ့ကျူပေးတယ်ဘယ်နဲ့နေကြရပြသွားမယ်ဆိုတာမသေးကြဘူးလားတကယ်ကျရှင်းမယ်ရှင်းပါဒါဖြင့်ခွန်ကဇာရဇာတိကဇရာကဇာတိမြောက်ခင်မက္ကံလံွယ်လေးဆိုတဲ့ခွန်ကညာဆက်တဲ့ဆိုမက္ကံလံွယ်ပဲညာနဲ့ဆက်မယ်ဆိုတာဘာပါလိမ့်အဲ့ဒီလံွယ်လေးခင်များတို့လိုက်ကြအောင်လိုက်စမ်းပါဆိုတာလိုက်ပြီးမျက်စင်ပြောဒီလံကိုလိုက်လိုက်လို့ရှင်းပြန်ခင်များတို့ဒီသေးသေးချာချာခန္ဓာနဲ့မဆက်ဘဲနဲ့ညာနဲ့အကုန်ဆက်လိုက်တာနဲ့အပယ်လေးကတရားပိတ်ဒုက္ခိဒုက္ခတွေကကုန်ကြီးဘာကြ?ဒုဝတိကိစ္စလေနော်။အဲဒုဝတိကသိဒုဝတိကဉာဏ်ဆိုတော့ဒကာဓမ္မတွေ30ဘုံပြင်မဲ့ရောက်တော့။30ဘုံပြင်မဲ့မှာ30ဘုံထဲမှာဒုက္ခသစ္စာလည်းရှိ။30ဘုံပြင်မဲ့မှာမှာညောရသစ္စာရှိ။အဲဒီညောရသစ္စာကိုလမ်းကွဲကနေပြီးကြတာကံမြော်လမ်းကနေလိုက်မယ်ဆိုမရောက်မရှိဘူး။ရှင်းမလား?ဒါရင်နေဒီရင်နားပါဦး။